ပေပီလာလေပိုင်းကမြန်မာနိုင်ငံမှာဖန်စီခန့်လိုက်ရတဲ့ဂျပန်သတင်းတော့ UKGita ซัมบีฮ์ပြန်လွတ်လာပြီဖြစ်ပြီးသူဟာဒီကနေ့မေလ14ရက်နေ့မှာရန်ကုန်ပြည်ပဆိုင်ရာလေးစိတ်ကနေဂျပန်နိုင်ငံကိုပြန်လည်ထွက်ခွာသွားပြီလို့သိရပါရယ်ပုံမှန်နှစ်ခွနဲ့အမှုဖွဲ့ဖန်စီခန့်ထားရတဲ့ဂျပန်သတင်းတော့ကိုပြန်လွတ်ပေးမယ်လို့မေလ13ရက်ည8:00နာရီမှာ MRTB တင်းထဏနာကကြေညာခဲ့ပါရယ် ဂျပန်သတင်းတော်မှာရှာဆက်သက်ကြီးပုံမ905ကကြီးနဲ့ဗီဇာစည်းကမ်းဖောက်ဖျက်မှုနဲ့အမှုဖွင့်ခ�ထားရခြင်းဖြစ်ကြောင်းဥပဒေချိုးဖောက်ထားသူဖြစ်တော်လဲမြန်မာနိုင်ငံနဲ့ဂျပန်နိုင်ငံတို့ကြားယခုချိန်အထိရင်းနှီးတဲ့ဆက်ဆံမှုနဲ့အနာဂတ်ဆက်ဆံရေးကိုရှေးရှုကာမြန်မာနိုင်ငံမျိုးသားပြည်လဲသိမျက်ရေးဆိုင်ရာဂျပန်အစိုးရအထူးကိုယ်စားလှယ်ရဲ့မိတ်တာရက်ခံချက်ကိုအလေးထားပြီး၎င်းအားဆွေးနွေးထားတဲ့အမှုတွေကိုပိတ်သိမ်းကာပြန်လည်လွတ်ပေးမှာဖြစ်ကြောင်းသတင်းထဲမှာကြေညာခဲ့ပါတယ် ကီတာဆူမီပြန်လွတ်မလာမီဂျပန်နိုင်ငံသားရွေးဝင်ကြီးတိုရှီမစ်စုမိုတဲဂီကကီတာဆူမီဟာအစောဆုံးအနေနဲ့မေလ၁၄ရက်မှာဂျပန်ကိုပြန်ရောက်လာနိုင်မယ်လို့ပြောခဲ့ပါရီ။ တာဂျပန်တန်မအီချီရိုမာရှူရာမန် ਨੇ အထာသူတွေလမ်းကြောင်းမျိုးစုံကနေစူးစမ်းခဲ့တဲ့ရရလက်လို့လဲနိုင်ငံသားရေးဝင်ကြီးမိုတဲကီကအောက်လွတ်တော်ရဲ့နိုင်ငံသားရေးကော်မတီအစည်းအဝေးမှာထည့်သွင်းပြောခဲ့ပါရီ။တရင်တောက်ယူကီကီတာဆူမီဟောတိုချိုအချိဆိုင်နီကေတရင်တောက်ရဲ့တရင်တောက်ဟောင်းတဝှစ်ဖြစ်ပြီးလက်ရှိရန်ကုန်မြို့မှာနေထိုင်နေစဉ်အေဘီလာ၁၈ရက်ရဲ့အညာပိုင်းက၎င်းရဲ့နေအိမ်ကိုလုံခြုံရေးတပ်ဖွဲ့ဝင်တွေရောက်ရှိလာပြီး ဖန်စီခေါ်ဆောင်သွားတာဖြစ်ပါတယ်အသက်55နှစ်ရှိပြီဖြစ်တဲ့သတင်းတောက်ဂီတာစုမီဟာဖေဖော်ဝါရီ26ရက်နေ့ကလည်းရန်ကုန်မြို့မှာဆန္ဒပြပွဲသတင်းတွေလိုက်လံရယူရင်းပထမအကြိမ်ဖန်စီခင်ခဲ့ရပြီး나이ပိုင်အကြာမှာပြန်လွတ်လာခဲ့ပါတယ်